အားလုံးပဲမင်္ဂလာပါ for YouTube channel ကနေပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တော့ဒီ tech freedom ရဲ့ latest version မှာပါလာတဲ့ audio editor နဲ့ video editor အကြောင်းပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီ audio editor နဲ့ video editor သုံးဖို့ဆိုရင်တော့ဒီ tech freedom ကို latest version ကိုမြင့်ထားဖို့လိုမှာဖြစ်ပါတယ်မဟုတ်ရင်တော့ဒီ function တွေကမရဘူးပေါ့နော်ပြီးတော့နောက်တစ်ခုကဒီ Android 12 user တွေဆိုရင် tech freedom ကို latest version မမြင့်ထားဘူးဆိုရင်လုံးဝသုံးလို့မရပါဘူး tech freedom နဲ့ကိုဝင်လို့တော့ရတယ်ပေါ့နော်ဝင်လိုက်မယ်ဆိုရင်သူ့ဟာသူပြန်ထွက်သွားပြီးတော့သုံးလို့မရဘူးပေါ့နော်အဲ့တော့ပြီးတော့အခုပြောပြပေးသွားမယ်လောက်ဆောင်ချက်တွေကလည်း latest version မှာပဲရတာဖြစ်တဲ့အတွက်ဒီ tech freedom ကို update လုပ်ထားဖို့ပြောချင်ပါတယ်အဲ့တော့အရင်တော့ကလည်း tech freedom ရဲ့အသုံးဝင်တဲ့လောက်ဆောင်ချက်တွေကို video တွေလုပ်ပေးထားရှိပါတယ်အဲ့ဒါတွေကိုလည်း playlist ထဲမှာထည့်ပေးထားတယ်ပေါ့နော်ဒီ tech freedom လိုမျိုးဒီအများအောင်သန်ဆွမ်းသူတွေအတွက်အသုံးဝင်တဲ့ app တွေကို playlist တစ်ခုအနေနဲ့တက်လုပ်ပေးထားရှိပါတယ်အဲ့တော့အခုပြောပြပေးမယ် audio editor နဲ့ video editor ကတော့ဒီအများအောင်တန်ဆွမ်းသူတွေအတွက်ရောနောက်ပုံမှန်ပေါ့နော်ဒီအများအောင်တန်ဆွမ်းသူမဟုတ်တဲ့သူတွေအတွက်ရောသုံးလို့ရတယ်ပေါ့နော်အသုံးဝင်တဲ့လောက်ဆောင်ချက်တွေပေါ့ဒီ audio editor နဲ့ video editor ကတော့ okay အဲ့တော့ကျွန်တော်မစခင်မှာထုံးစံအတိုင်းပဲ for YouTube channel ကို subscribe မလုပ်ရသေးရင်လုပ်ထားဖို့နဲ့ Facebook နဲ့ Telegram မှာလည်း join ထားစေချင်ပါတယ်အဲ့ဒါမှသာကျွန်တော် for you ကတင်ဆက်ပေးနေတဲ့နည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေ software တွေအဲ့ဒါတွေအားလုံးကိုချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ်။ Okay အဲ့တော့အခု tech freedom နဲ့ကိုတွားလိုက်မယ်။ tech freedom အဲ့ဒီ tech freedom နဲ့ကိုရောက်ပြီဆိုရင် open navigation door button ဒီမှာထုံးစံအတိုင်းရှိနေကြ button တွေရှိမယ်ပေါ့နော်။ပုံစံနည်းနည်းလေးချိန်သွားတာတော့ရှိတယ်။အဲ့တော့ဒီ tech freedom အကြောင်းကိုပို့ပြီးသိချင်နေဆိုရင်တော့အရင်ဗီဒီယိုတွေကိုသွားကြည့်လို့ရတယ်ပေါ့နော်အခုကတော့ဒီမှာရှိနေတဲ့ button တွေအကြောင်းသိစိတ်မပြောတော့ဘူးဒီမှာဒီ tech freedom ရဲ့ logo တွေ့ရမယ် Welcome to tech freedom for visually good evening file on Welcome to tech freedom for visually impaired ဒါအရှိမပြောခဲ့တဲ့အတိုင်းပဲပေါ့နော်ကိုယ့်ရဲ့ Google account နဲ့ Google နဲ့ပဲဖြစ်ဖြစ် Facebook နဲ့ပဲဖြစ်ဖြစ်ဒီ tech freedom မှာ login ဝင်ရမယ်ပေါ့နော်အဲ့တော့ open navigation door button ဒီ open navigation draw နှိပ်လိုက်မယ်နှိပ်ပြီးတော့မှ feature ကိုသွားမယ်ဒီ feature ကိုချက်လိုက်မယ်အဲဒါဆိုရင်သူ့မှာပါတဲ့ feature တွေရောက်သွားပြီအဲ့ဒီထဲမှာအခုဒီ audio editor နဲ့ video editor အကြောင်းပြောမယ်ပေါ့နော်ဒီ audio editor ဆိုရဲခေါင်းစဉ်အောက်မှာလောက်ဆောင်ချက်တွေရှိရပေါ့နော်အဲ့တော့ဒီမှာလဲတခြားလောက်ဆောင်ချက်တွေအများကြီးရှိတယ်ဒီ app backend တို့document converter button ဒီမှာဒီ cache reader ကတော့သုံးလို့မရဘူးပေါ့နော် cache document converter button ဒီ document converter တို့ပါတော့တခြားလောက်ဆောင်ချက်တွေပေါ့နော်လောက်ဆောင်ချက်အဟောင်းတွေအကြောင်းကိုအရင်တော့ပြပြထားပေးပြီးသားဖြစ်ပါတယ်အဲ့တော့အဲ့ဒါတွေအကြောင်းသိချင်တယ်ဆိုရင်လည်းအဲ့ဒီ playlist ထဲမှာသွားကြည့်လို့ရတယ်ပေါ့နော် video အဟောင်းတွေအခုကတော့ဒီ audio editor နဲ့ video editor ကိုပြောမှာဆိုတော့အခုဒီ audio editor တွေကိုဝင်လိုက်မယ်ဒီမှာဆိုရင် features audio editor cutter ဒီမှာ cutter ရှိတယ် merger ရှိတယ်ဒီနှစ်ခုပေါ့နော်ဒီ cutter ကတော့ဖြတ်တာပေါ့နော်အဲ့တော့ဒီမှာရှိတဲ့အခု audio editor video editor ကအရင်ရိုးရှင်းတယ်အဲ့တော့အခုဒီ cutter တွေကိုဝင်လိုက်မယ်ပေါ့နော်အဲ့တော့ audio file တွေကိုဘယ်လိုဖြတ်ရလဲဆိုတာကိုဒီမှာကြည့်ရအောင်အဲ့ဒီမှာထုံးစံတိုင်းပဲ show rules လုပ်ပြီးတော့သွားလို့ရတယ် System traces recent audio download 0 file blue files galaxy A11 ဒီမှာ show rules လုပ်လိုက်မယ်ဆိုရင်ပုံမှန်အတိုင်းပဲပေါ့နော် files galaxy A11 အဲ့ထဲမှာ smart snap talking books a nice sound tech freedom back button dot call lab movies news notifications ကျွန်တော်ဒီဖြတ်မဲ့ file နဲ့သွားလိုက်မယ် snap talking a nice sound talking books a
underscore preview the file Western drama PC.m. Cellen Dian, my heart will go on. NVCKP. NVDA lesson. ထားလိုက်ပါ I02.mp321. Audio and color. ဒီမှာကိုရွေးမဲ့ဟာတခု file ကိုရွေးပြီးပြီဆိုရင် Audio color. I0200 start time. Slider 0 position. ဒီမှာ 0004245. ဒီမှာသူ့ရဲ့ကြာခြင်းကိုပြောတယ်ပေါ့နော်ဒီမှာဆိုရင်42မိနစ်ကျော်ရှိတယ် Start slider 0 position. Edit button. ဒီမှာ start time ပေါ့နော် 000 I02.0 start time. ကျွန်တော်ဒီညာဘက်ကိုပဲလက်တစ်ချောင်းနဲ့ဆွဲပြီးသွားမယ်နော်ဘာဖြစ်လို့လဲဆိုတော့ကြံခဲ့တာမျိုးဖြစ်မှာဆို 0 start time. ဒီမှာ start time slider 0 position. ဒါ slider 0ပေါ့နော်အခုတော့ဘာမှမလုပ်ရသေးဘူးဆိုတော့ Edit button. ဒီမှာ start time ရဲ့ဘေးမှာရှိတဲ့ edit ကိုနှိပ်မယ်နှိပ်လိုက်ပြီးဆိုရင် 0 text box. ဒီမှာ the top showing number keyboard. But default. ဒီမှာ button လေး3ခုရှိမယ်ပေါ့နော် time 0 text box. ဒီမှာပထမတစ်ခုကနိုင်ပြီးတော့ 0 text box. ဒုတိယတစ်ခုက minute 0 text box. ဒီတတိယတစ်ခုက second ပေါ့နော်အဲ့ဒီမှာကိုလိုသလိုကိုလိုရင်တော့ကိုရေးထည့်ပြီးတော့မှသွားလို့ရတယ်ပေါ့နော်ဥပမာဒီမှာ 0 okay but 0 text box. အခုကတော့ဒီဥစ္စာ42မိနစ်ကျော်ပဲရှိရဆိုတော့နိုင်နေရာမှာဘာမှမရေးဘူးဒီကိုရွေးလိုက်တဲ့ file တနားရီမရှိဘဲနဲ့နိုင်နေရာမှာတနားရီသွားရွေးလိုက်မယ်ဆိုရင်အဆုံးကိုပဲသူရောက်သွားလိမ့်မယ်ပေါ့နော်အဲ့တော့ဒီမှာအဆင်မပြေဘူးကိုကအစကိုဘယ်နေရာစယူမလဲဆိုတာကိုဒီမှာရေးပေးရမယ်ပေါ့နော် but default time 0 text box 0 text box ဒီနေရာမှာ showing number keyboard ဒီနေရာမှာဒါ minute နေရာပေါ့နော်ဒီမှာ1 minute လို့ရေးလိုက်မယ် delete 0 deleted အဲ့တော့ 1 0 minutes text box 1 ဒီမှာ1 minute ရေးလိုက်မယ်ကျွန်တော်မရေးတော့ okay but time okay button cut edit ပြီး button ရင် okay ပေးလိုက်ပါ number နော် keyboard hidden ဒါကဘယ်အချိန်မှာဘယ်နေရာမှာစမလဲဆိုတာကိုယူရပါတော့ start time မှာ slider edit button slider 2 position ဒီမှာခုနက1 minute ယူလိုက်တော့ဒီမှာ slider 2ဖြစ်သွားပြီ edit button end time notification stop အဲ့တော့ back ပြီးရင် button cutter edit slider 2 position edit button end time slider 100 position ဒီမှာ end time မှာသူကနောက်ဆုံးနေရာကိုပဲသူရွေးပေးထားတယ်ပေါ့နော်အခု42မိနစ်နဲ့ second 40ရှိရင်သူကအဲ့ဒီနောက်ဆုံးနေရာကိုပဲ end time မှာထားပေးထားတယ်အဲ့ဒီမှာ end time မှာလည်းအဲ့လိုပဲ edit button ဒီ edit ကိုနှိပ်ပြီးတော့မှကိုလိုချင်တဲ့9 minute second ပေါ့နော်အခုကတော့နိုင်တနာရီမပြည့်တဲ့အတွက် minute နဲ့ second ကိုရေးပြီးသွားပြီဆိုရင်နားထောင်ကြည့်လို့ရတယ်ပေါ့နော် edit button play button ဒီမှာ play ရှိတယ်အဲ့တော့ play ကိုနှိပ်လိုက်မယ်ဆိုရင် text box not found edit button play button ရက်ကိုစာရေးပါမယ်အခုတော့တွားရက်ကိုစာရေးပါမယ်အခုတော့တွားရတော့မယ်လို့ပြောပြီးရင်းရင်းဆက်လက်နဲ့ play အခုဒီမှာ pause ပြန်လုပ်လိုက်တယ်နော်ဒီမှာဆိုရင် rewind previous button unavailable 00 previous button unavailable ဒီမှာရှိတဲ့ button တွေပြောမယ်ဒီ previous ရှိတယ်ပြီးတော့ rewind 10 seconds button play button fast forward 10 seconds button next button unavailable playback speed button 0005 slider previous button unavailable ဟုတ်ပြီနော်အဲဒီ button တွေကဘာ button တွေဆိုတော့အသေးစိတ်ရှင်းပြစရာလုံးဝမထင်ပါဘူး 0 playback speed button ဒီ playback speed မှာဆိုရင်လေ playback speed playback speed ကိုမြန်ပြီးနားထောင်ခြင်းနဲ့ဆိုရင် playback speed combo box select playback speed ဒီ command box မှာနှိပ်ပြီးတော့ select 1x ဒီမှာ 1s လား 1.5x 1.5 လား 2x 2.5x 2x 2လား 2.5 လား3လားစသဖြင့်ပေါ့နော် 1x ကိုကြိုက်တာရွေးလို့ရတယ် 2.5x အဲ့တော့ 2x 1.1x combo new notification from text for down playback speed is 1x playback okay button ဒီမှာ okay ပေးလိုက်ပြီဆိုရင် လက်နဲ့ပြန်သွားပါ ရ တ ပြီ ယ် ပေါ့နော် 0 ကျွန် playback speed တော်အဲ့ဒီမနက်ကဟင်းရွက်ပင်တွေကို 0 စီအောင်ရေးမ rewind လာ 10 seconds နိုင် pause တော့ button play ဟုတ်ပြီအဲ့တော့ဒါပဲပေါ့နော်အဓိကတော့ဒီမှာခုန my player ကိုနားထောင်ပြီးလို့ 0 play 0002 previous button 0 playback 0 previous button unavailable အဆင်ပြေတယ်ဆိုရင် back button cutter ဘယ်ချက်ထွက်လိုက်ပြီးတော့မှ cut button ဒီ cut button ကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်မယ်ဆိုရင်သူတခါတည်းကိုယ့်ရဲ့ internet storage ထဲမှာစေပြီးသွားလိမ့်မယ်အဲ့ဒါဘာမှရှိမလဲဆိုတော့ဒီ internet storage ထဲက tag freedom ဆိုတဲ့အထဲမှာဒီ output ထဲမှာရှိမယ်ပေါ့နော်အဲ့ဒီမှာသွားကြည့်လို့ရတယ် back button အဲ့တော့ဒါတော့ဒီ audio editor cutter ဒီ cutter အကြောင်းပေါ့နော် merger ဒီ merger ကိုကြည့်အောင်ခုန cutter ကတော့ဒါဖြတ်တာ merger ကကြတော့ဟိုပါပေါ့နော်ဆက်တာ but default
အဲ့တော့ audio file တွေကိုကြိုက်သလောက်ဒီမှာဆက်လို့ရတယ် Audio editor. Back button. Merge audio. Merger. Add audio button. Merge button. ဒီမှာ add audio နဲ့ merge နဲ့ရှိတယ်ဒါကလည်းရိုးရိုးရှင်းရှင်းနေပါပဲအဲ့တော့အခုစပြီးတော့ဆက်ဖို့အတွက် audio file တစ်ခုကိုတင်မယ်ဆိုရင်ဒီ add audio ကိုနှိပ်မယ်နှိပ်ပြီးသွားရင် Talking books. I01. I01.mp3 27.31 MB April 26. Preview the file I01.mp3. I04.mp3 22.04 MB May 3rd. ဒီမှာကိုကြိုက်တဲ့ I01. I02.mp3 ကိုရွေးရ 21.81 တဲ့ MB. ဟာတစ်ခုကိုရွေးပါနော် Merge button. Add audio button. ပြီးရင် add audio ကိုထပ်နှိပ် I02.mp. Preview the file I02.mp3. I01. Add audio button. အဲ့လိုမျိုးပဲနှိပ်သွားရုံပဲပေါ့နော်တကယ်လို့ဒီchannel chat တွေနဲ့သွားမယ်ဆိုရင်လေအခုကတော့ခုန token mode ထဲကိုရောက်နေလို့ပေါ့နော်တကယ်လို့ my-fi နဲ့ကနေတစ်စင်အဲ့လိုမျိုးဒီ show မနှိပ်ဖဲနဲ့လေအောက်မှာ my-fi ဆိုတာရှိတယ်အဲ့ဒီကနေမှဝင်ပြီးတော့သွားမယ်ဆိုရင်အဲ့ဒီမှာရှိနေတဲ့ audio file တွေကိုလိုချင်တဲ့ဟာတွေကိုချက်ပြီးလုပ်လို့လည်းရတယ်အဲ့တော့ဒါကတော့ Remove button. ဘယ်လိုပဲသွားပေါ့နော်အဲ့တော့ဒီမှာကိုတင်ထားတဲ့ file တွေကိုပြန်ပြီး remove လုပ်ချင်တယ်ဆိုရင် I01.mp3. Remove button. I02.mp3. အဲ့ဒီ file တစ်ခုချင်းစီရဲ့ဘေးမှာ remove button ရှိတယ် Remove button. ဒါတွေကိုနှိပ်သွားရ I0. မယ်ပေါ့ Remove နော် button. Add audio button. ကိုရပြီအဆင်ပြေသွားပြီဆိုရင်အခုကိုလိုချင်တဲ့လောက် add audio နှိပ်ပြီးတော့ကို set ချင်တဲ့လောက်ထိသွားမယ်ရပြီဆိုရင် Merge button. ဒီ merge ကိုနှိပ်လိုက်ရုံပဲပေါ့နော်အဲ့ဒါဆိုရင်ခုနဒီ internet storage ထဲက tag freedom ထဲမှာရှိတဲ့ output ထဲမှာသူစေ့သွားမယ် Back button. Audio editor. အဲ့တော့ Merger. ဒီ audio editor ကတော့ဒီ cutter နဲ့ merger နဲ့ဒီနှစ်ခုပဲပေါ့နော်အဲ့တော့ပြီးရင်ဒီ Back button. Audio video editor. editor ကိုသွားမယ် Back button. Text freedom. Audio edit. Tip image instant reader button. Link shape. Notepad button. Fast PDF reader. Text track. Video edit. Voice recorder button. Video editor button. ဒီ video editor အကြောင်းပြောမယ်ပေါ့နော်ဒီ video editor ရဲ့ခေါင်းစဉ်အောင်မှာလေ Video editor. ဒီမှာလုပ်လို့ရတဲ့ဟာတွေက audio editor ထပ်ပုံများတယ်ပေါ့ Feature. နော် Video editor. Cutter. ဒီမှာ cutter ရှိတယ် cutter ရဲ့သဘောကခုနအတိုင်းပဲ video တစ်ခုကိုရွေးလိုက်ပြီးဆိုရင်အဲ့မှာ start time ရဲ့ဘေးမှာလည်း edit button ရှိမယ် end time ရဲ့ဘေးမှာလည်း edit button ရှိမယ်အဲ့မှာကိုလိုချင်တဲ့အချိန်ကိုကိုယ့်ဟာကိုရွေးပြီးသွားရုံပဲခုနလိုပဲဒီမှာ video ကကိုတင်လိုက်တဲ့ video ကမိနစ်40ရှိတယ်ဆိုရင်ဒီ start time မှာ2 minute ထားမယ်ဆိုရင်အဲဒီ start time ဘေးရဲ့ edit မှာ2 minute မိနစ်နေရာမှာ2ရေးလိုက်ပေါ့နော်သူကတော့0ရေးထားတာရှိတယ်အဲဒီ0တော့ဖြတ်ပြီးရေးပေါ့အဲတိုင်းပဲ end time မှာလည်းကိုလိုချင်တဲ့နေရာပေါ့နော်ဘယ်အချိန်မှာဘယ်နှမိနစ်မြောက်မှာဆုံးမယ်ဆိုတာမျိုးဘယ်နှစက္ကန့်မှာဆုံးမယ်ဆိုတာမျိုးရွေးပြီးသွားပြီဆိုရင်အဲဒီမှာကတ်နှိပ်လိုက်ရင်ဒါ video ကတ်တာ video ဖြတ်တာရပြီပေါ့နော် Merge. But default. Cutter. ဒီကတ်တာရဲ့အလုပ်လုပ်ပုံကဒီ audio နဲ့ video နဲ့ပဲကွာတယ်ပေါ့နော်အတူတူပဲ Merger. ဒီ merger ကလည်းခုနအတိုင်းပဲဒီမှာ add video နဲ့ add audio ပဲကွာတယ်ကျန်တဲ့လောက်ဆောင်ချက်အလုပ်လုပ်တဲ့ပုံစံအတူတူပဲ Video to audio. ဒါ video to audio ပေါ့နော်ဒါက MP4 ကနေ MP3 ကိုပြောင်းတဲ့ဟာဒီကောင်ကလည်းဘာမှတိတ်ပြီးထိုးထွေတော့မရှိဘူးတို့ဝင်လိုက်ထဲဝင်လိုက်ပြီးသွားပြီ I02.mp3 21.81 M. ပြီးသွားပြီဆိုရင် Button. Default. ဒီ video တစ်ခုရွေးရမယ်ပေါ့နော် Back button. အခုတော့လုံးဝပြတော့ Resources. 2. Back button. Back button. Video editor. Image to video to audio. လောက်တော့လုံးဝပြတော့ဒါပေမဲ့ခုနvideo တစ်ခုကိုရွေးပေါ့နော်ရွေးပြီးသွားပြီဆိုရင် convert ကိုနှိပ်လိုက်အောင်မယ်အဲဒါဆိုရင်သူ MP3 type ကိုပြောင်းသွားလိမ့်မယ်သူ့မှာတော့တိတ်ပြီးတော့အများကြီးမရှိဘူးပေါ့နော်ဟိုမှာ MP3 ကိုမှ kbps ရွေးတာတော့ bitrate ရွေးတာတော့အဲ့ဒါမျိုးတွေတော့လုပ်လို့မရဘူး Image to video. ဒီ image to video ဒီ image to video ကတော့တပုံကနေ video ပြောင်းတဲ့ဟာပေါ့နော်အဲ့တော့ Features. ဒါကတော့မစမ်းကြည့်ရသေးဘူးအဲ့တော့ဒီ၄ခုပေါ့နော် Back button. Text freedom. ဒီနေရာမှာတစ်ခုပြောချင်တာကတော့ဒီ video editor ရဲ့ cutter နဲ့ merger ကလောလောဆယ်သုံးလို့အဆင်မပြေသေးဘူးပေါ့နော်ပြဿနာလေးရှိနေသေးတယ်အဲ့တော့ဘယ်လိုအဆင်မပြေရလဲဆိုတော့ကိုယ့်အကိုစမ်းကြည့်လို့ရတယ်ပေါ့နော်ဒါပေမဲ့လောလောဆယ်တော့သုံးလို့မရသေးဘူးပေါ့နော်နောက်ပိုင်း
update တွေမှာသူတို့ဒါကိုပြင်ဆင်လာမယ်လို့မျှော်လင့်ရပါတယ်အဲ့တော့ဒီအနောက်ကဒီ video to audio ကတော့ဟိုတုံးလို့ရတယ် video type ကနေ audio type ကိုပြောင်းလို့ရတယ် image to video ကတော့ခုနပြောခဲ့တဲ့အတိုင်းမစမ်းကြည့်ရသေးဘူးပေါ့နော်အဲ့တော့တကယ်လို့ video ဒီကတ်တာနဲ့မာဂျာကိုတုံးလို့မရတာမျိုးတွေဖြစ်မှာဆိုလို့ပြပြတာပေါ့နော်သူကတုံးလို့မရတာတော့မဟုတ်ဘူးဒါပေမဲ့ဟိုတကယ် MB4 လို့ပါပဲမဲ့ .mb4 လို့အနောက်မှာ extension ရေးထားတယ်ဆိုပေမဲ့တကယ် video အစ်စ်ဟုတ်မနေတာပေါ့နော်အဲ့တော့ဒါကိုယ့်ကိုစမ်းကြည့်ရင်လည်းတွေ့ရမှာပါအဲ့တော့ဒီ video ဒီကတ်တာနဲ့မာဂျာကတုံးလို့အဆင်မပြေသေးဘူးဆိုတာကိုကျွန်တော်ထပ်ပြီးပြောပြတာပေါ့နော်အဲ့တော့ဒီကိုယ်တိုင်တုံးတဲ့အခါကျရင်ဒီဟာအဆင်မပြေဘူးလို့ဖြစ်နေမှာဆိုလို့ပေါ့နော်โอเคအဲ့တော့ဒီနေ့ဗီဒီယိုတော့ဒီလောက်ပါပဲတခုခုတင်ဆက်စေချင်တာရှိရင်ပဲဖြစ်ဖြစ်တခုခုအဆင်ပြေတာရှိရင်ပဲဖြစ် comment မှာရေးပေးခဲ့လို့ရပါတယ်ကျွန်တော်နောက်ဗီဒီယိုတွေမှာပြန်တွေ့ပါအောင်မယ်